ကျွန်တော်တွေ့ရမှာဖြစ်ပေါ်ရေးဗျအဲ့တော့ alpha နဲ့ qualifier တော့လည်းကျွန်တော်ကန်ကသူ့ရဲ့ join အဲ့လိုမျိုး objective ဆော့တဲ့အသင်းတွေကိုကောင်းကောင်းကြီးပဲဒီ UB ဆော့တဲ့အသင်းတွေကိုကောင်းကောင်းကြီးဖြည့်ရှင်းပြရတာမျိုးရှိတယ်အခုဆိုလည်းဒီ team commission ဘက်ကတော့ပို့ပြီးတော့ကောင်းလာတယ်ပေါ့ဒါပေမဲ့ leader နည်းနည်းလေးသူမင်းမှာသွားပြီးရှင်းတဲ့အချိန်မှာတော့အားကြီးနေထားရကျွန်တော် refiller နဲ့ hero ကဘာရမ်းပြီးနဲ့ tracer တို့ကောင်းကောင်းကြီးရှင်းချလို့မရဘူးဗျရှင်းပါလား ruby တို့ဘာအမြတ်ကပေးရဲဆိုပေမဲ့ little fighter မျိုးတွေဒီ melee ရဲ့ movement တွေဆိုရင်နည်းနည်းပြော game side မှာတော့ရမယ်အဓိက range အရာရော spec casting အရာရော refiller tracer ဆိုရက် power ကိုကောင်းကောင်းကြီးရှင်းတယ်ပေါ့သိမလို့တော့ပြီးဒီအားလေးမှာဒါရှိရဒါဒီဝိုင်းပြောခဲ့တယ်လို့ဒီ mid မှာ trader ထိုင်တာပို့ပြီး damage ပို့များတယ်ဆိုပြီးတိုင်းပဲ jessie ရဲ့စုံစုံဒီ damage ကိုတော့ခံလာခက်နေရတာနားလည်းနာပါတယ်ပြီးဒီပွဲမှာ career ကိုကြာသူ armor set နဲ့ tanner pet alliance ပဲတည်ပါတယ်ဖြစ်ဆော့ပါလားမသိဘူးကွာဗျာအခုယူထားတဲ့ talent တွေပါတယ်ပြီးတော့ကြီးကြီးအားဖြင့်ပေါ့နော်ကြည့်ကြည့်ရမယ်ဒါပေမဲ့တစ်ဖက်က harry ကလည်းအဲ့ damage တွေကိုတော်တော်လေးဖောက်နိုင်တဲ့အနေထားသူမှာအားလေးကနေအများကြီးရှိတယ်ပြောရတယ်နော်အဓိကကျွန်တော် harry ကလည်းတစ်ပြက်ကြည့်မယ်ဆိုရင်ကျွန်တော် refiller လာပြီးအထိုင်ပြီးမယ်ဆိုရင် harry ကရန်တာပါတော့တော့အဲဒီကနေတည်းကလည်းသူဒီအဲ့လိုဇမန်ဖို့စီပါရတယ်ကရူဒက်တွေရတဲ့အချိန်မှာ damage ကတအားများရတယ်ပေါ့။ဥပမာလည်းပဲအဲ့လိုမျိုးဒီအရင်တိုင်းခုမရတဲ့အချိန်မျိုးရှိလာမြောက်ဆိုတော့ ruby နဲ့ novaria ruby ကလည်းသူ့မှာ charge ကတော့အားလေးကမှတစ်ခုတော့ရှိတယ်ဗျာ။ leveling နဲ့သွားဖို့ဆိုတော့သိပ်မတွေ့ဘူး။ဒီအချိန်မှာသူ novaria ကလိုက်ကြည့်ပြီးမလား။ဒါမှမဟုတ် novaria ကလိုက်ကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်အားလေးတိုင်နေနေဆိုင်ရဖို့ကောင်းမယ်ပေါ့နော်။ harry ကိုသွားပြီးကြည့်မယ်ဆိုလို့ရှိရင်တော့ leveling အတွက်ဒီ main game တိုက်မယ်လို့ပြောပြီးတော့ speed up ပြတယ်လို့ခံစားရတယ်။ဒါပေမဲ့လက်ရှိမှာကျော်ဝန်းဝန်းပဲဆိုတော့အဲ့ဒီတအရင်တာမယ်လို့တော့မထင်ဘူး။ဒီ match up ကကဲတော့ဒီကျွန်တော်ပွဲကတော့ game number 1 upper bracket final ဖြစ်တာလေတချောင်းပေါ့နော်သူနှစ်သင်းလုံးကလည်းတကယ် grand final ကိုတက်ချင်နေဆိုရဲ့အနေထားမှာလုံးဝဒီ game number 1မှာနေ QP မပေးရပဲနဲ့10 minute ကျော်ရောက်လာခဲ့ပြီ first star တွေပေါ်လာခဲ့ပြီဆိုရဲ့အနေထားမှာဒီ first star တွေကိုမင်းတင်းရမယ်ဆက်ပြီးရရှိသွားမယ်ဆိုတော့ထပ်ပြီးကြည့်ရအောင်လက်ထပ်ပြီးလိုက်တာဖိနာပြီးတပစီတီတွေ့တတော်လေးကိုကိုင်းသွားရောပလေကတော့ပြန်ပြေးလိုက် Justin Fanny တို့နဲ့ပြန်လာပြီးတပသူတို့ဒီ damage ကြီးကြားထဲမှာကဲနောက်မှာတော့လိုက်လာပြီဗျလူလူပြီး damage ကြီးကြားထဲမှာ PS တတော်လေးတွေ့ရ Ruby TD ကိုလေကနဲ့မကုန်တာတဲ့အနေထားမှာ Ruby ထိုက်ရမှာလားဒါပေမဲ့ Ruby တွေ့ပြီး damage ကြီးကြားပြီးပေးခဲ့တယ်တော့မရှင်းဖတ်လိုက်ပြီးတဲ့ damage ကြီးကြားထဲမှာ Ruby ကိုဆက်ပြီးတော့ထွက်ရတော့ပဲဗျ Leader ပြောင်းလာတဲ့အနေထားဒီမှာတော့ Juno ပိုင် damage ကြီးဆက်ပြီးတော့ပေးနေရတယ်ပဲ Juno ဖလီကာလေးတော့အကောင်းဆုံးပြန်ပြီးတော့သူ့မှာ3ပြခွင့်တော့ရနိုင်ပါသေးတယ်။လုံးဝဒါဖလီကာတော်တော်လေးတော့ပေးလိုက်ရတဲ့ချင်းသူ့ဘစ်တစ်စီနဲ့ကြုံပြလိုက်ရတယ်ဗျာ။အဓိကတော့ hero power ကကျွန်တော်ဒီ tracer ပါကြပြန်ရှောင်ပေးရတယ်ဆိုတော့ warrior အကောင်းဆုံးလေးတော့သူ့ရဲ့ movement ကဒီအဆင်ပြေသွားတယ်လို့ပြောရမှာပေါ့နော်။ leader အနေနဲ့ movement သွားတဲ့ပုံစံမျိုးတွေ melee ရဲ့ဒီ jungle scavenge တွေမှာသူ့ရဲ့ movement တချို့တော်တော်လေးတော့ရေးပါပဲ။ဒါတော့ရှေ့ပါလဲ black therefore ရတယ်ပြီ။အဖန်ရည်နောက်လည်းတစ်ခါပဲ basha သူ့ရဲ့ဒီ dash breaking ပါတချို့အောင်ပဲဆိုတော့ဒီကြတဲ့ရှောက်ဖို့တိတ်တော့မလွယ်တော့ဘူးဗျာ။ gank နေရလဲ fight basha သိလိုက်ဆန်ပြီးတော့မရှိသေးဘူး။first star တွေတော့ဒီဘက်မှာ PS ကပဲပြန်ပြီးတော့ပေါက်ထားတဲ့အတိုင်းလာလေးတွေတွေ့ရတယ်။ UK ကြီးဘာလဲသူဘက်ကရေလုံးပြန်ပေးလိုက်ရတယ်ဆိုပေမဲ့ဒီလိုမျိုး objective လေးကိုပြန်ရလိုက်တာတော့အဆုံးပြီလား။ခုချိန်နေတရောတော့ network ကတော့ဒါဟိုတစ်ပတ်က UK အများကြီးပြီးထားတာပေါ့နော်သူတို့အရင်ကြပြီးပြန်ထိန်းထားနိုင်တယ်လို့ပြောလို့ရတယ်။အဲ့တော့ bowling gang ကြီးနေကြောင်း side gang ကြီးနေနောက်တော့ objective တွေကိုထပ်ပြီးကြည့်ရောကြည့်ရတော့မယ်နော်။ everyone ဘယ်လောက်ဒီပြန်ပြီးပွာသွားမလဲဆိုတော့ကြည့်ရအောင်လား။ Justin ပြန်တော့ဝင်လာတယ်ဆိုပေမဲ့ leader damage တော်တော်ရကောင်းတယ်။ Benny ဆိုပေးထားတော့မှ leader ပြန်ချက်ဖို့တော့ကြိုးစားရတယ်ဆိုပေမဲ့ Benny ကြည့်ရတယ်ဒါပေမဲ့ကဲပြန်ရောက်လာရဆိုပေမဲ့ leader damage ကိုမရဘူး PS champion ထိန်းနေကြတယ်ဘလက်ပြန်တော့ဝင်လာတယ် PS champion ဒီကြိုင်မှာ Justin ဆာပြီးတော့ down နေတယ်အဲ့တော့မကဲနောက်ကိုထလိုက်နေရဆိုပေမဲ့ကဲ movement speed ကိုကျော်ဖို့တော့ကတော့လွယ်တွေ့ဘူးဗျာ။တကယ်တော့ပြန်ပြီးတော့ကြည့်မယ်ဆိုရင် Ruby ရော Heavy ကို light ချက်ဖို့လားသိဖို့တော့ဘက်ကလည်း PS down shot ပြီးတော့ရ damage တွေအများကြီးပဲရှိတယ် 2v1 သူအရင်က Ruby Fusion တော့ပိတ်တော့ရှိနေကြလို့ဆိုရင်ခိုင်းနေတယ်သူပြန်မရလိမ့်တယ်တော့ PS down shot death ကနေရ damage တွေအောက်ပါတော့ join သူက beast တော့သိမရှိတော့ဘူးလေဆိုတော့အဓိကကျွန်တော်အရင်သွားတဲ့ movement နဲ့သူ့တာတဲ့ချိန်မှာ jungle down shot ကြည့်တာမျိုးတွေ impact တာမျိုးတွေကျွန်တော်အများကြီးတွေ့ရတယ်ပေါ့နော်ဒီအရင်ဆိုရှင် goal လေးရလဲဒါ Karina နဲ့တာအောင်ပဲဆိုရင် Harry ကိုအရင် light ချူရတယ်ဆိုတော့ချီးကျူးတော့မရှိဘူးကြာနေဒီ dynamic match နဲ့ combination ပိုင်းမှာတော့တစ်ဖက်က Ruby နဲ့ဒီ Harry ကြားရတဲ့ link up ကတော်တော်လေးကောင်းတယ်လို့ခံစားရတယ်ပေါ့နော်ပြီးတော့ basha တည်တယ် join နဲ့သူ live ပြီးတော့ roam နိုင်တယ်ဆိုတော့ roam ID ကျွန်တော်တက်တကောင်ဖြစ်နေတယ်ဆိုတော့ကဲ join လုပ်ရတယ်ဆိုတော့ objective fight တစ်ခုတော့ကျွန်တော်အရင်တော့မတွေ့ရဘူးကြာဆိုတော့ main game တော့ဒီ Karina နဲ့ Adam သုံးချောင်းလောက်တွက်လာတဲ့အချိန်တစ်ခုတော့စောင့်ရမယ်ချင်တယ်ဆောင်းဆောင်းโอเค Justin ကိုဆက်ပြီးထိနေ open flick ကနေ tower area ကိုပြန်ပါသွားတယ်ဗျ Justin ပြန်တော့ရှောင်ပြားသားကြီးပဲเนาะ PS တောက်ချောက်ထလိုက်တာကြီးရဲ့ဆိုပြီး city အကောင်းဆုံးတော့ခံပြီးသားကြီးရဲ့ဗျရန်တော့မတွေ့ဘူးဗျเนาะဒီနောက်မှာထပ်ပြီးအောက်မှာထပ်ပြီးချီရမယ်ဆိုတော့ Ruby DD နဲ့တစ်ဖက်ကဒါရင်းတို့ရဲ့နည်းနည်း Facebook ပြီးပိုင်ဆိုင်မှုလေးတွေကျွန်တော်ဆက်ပြီးချီရအောင်လေ gain ကြရင်တော့သူတို့နှစ်ကောင်ရဲ့နည်းနည်းချွမ်းဆောင်မှုတွေကပိုပြီးကွာလာမယ်နေအားလုံးမှာတော့ဗာနေနေ Ruby DD ကတော်တော်လေးကိုအာမပေးနိုင်မှာအမှန်ပဲဗျเนาะโอเคเดี๋ยวชิมละကျွန်တော် pick off potential ရ Ruby Flick off side တွေလုံးတွေအများကြီးတွေ့ရအောင်ပဲ plus man boost ကိုတစ်ခါ elite ကပြီးခင်းထားခဲ့ပဲနောက်မှာ3 man လောက်လေးရှိနေရသူတိရတိရဗျာ dash တွေက down shot ရရဆိုတော့ချက်ချင်းသူ့ကိုရက်ကန်းပေါ်လဲသိပ်မလို့အဓိက pure stand holy pain inside လောက်ပဲပါတယ်ဘီဒစ်စီနေတယ် bowling game ပေါ်နေလက်လိုက်တော့ခတ်တယ်ဗျာ purify ရှိတယ်ဇမန်ဖို့ရှိရဆိုရင် dash တွေအောက်ပါ bowling ကိုရန်တန်းဖို့ကသိပ်မတွေ့ဘူးပေါ့လေဆိုတော့ career ကိုတော့ကျွန်တော်တို့မဖြစ်မနေတော့ဆော့ရမယ်ဒီချိန်မှာလည်းပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ trace life category zone တွေကကျွန်တော်တို့အရင် impact များရဆိုတဲ့အနေထားပြီးတော့မတွေ့ရဘူးသူကလည်းပြန်စီးပြတာသူကလည်းပြန်ကြသွားပြီเนาะအဲ့လိုမျိုးလေ
န်ကြီးရတဲ့ချက်တွေပြောပါ Ruby DD ဒီလေဒိုင်းနေမချက်ရတော့သူအခုမှစပြီးတော့ Team 5မှာစပြီးဥဆောင်လာပြီးတော့ဟုတ်ပြီနော်အဲ့တော့ second attempt မှာတော့ဒီဘက်မှာ Mythic သူတို့လုံးဝအစင်သိနေတော့ပြန်ပြီးစောင့်နေလို့ရင်း damage လေးတွေတချက်တော့နားတော့နားရပဲနော်သူ define slap တွေနောက်ဆုံး final blow နဲ့နော်အကောင်းပြန်ပြီးထိန်းထားတဲ့ဂျာမကရင်းထပ်ပြောလိုက် stand နဲ့နောက်တဲ့ zd ဒီနောက်ကိုထပ်ပြောလိုက်လာသေးတယ်ဆိုပြီးရင်းအရန်တော့ကြော်သွားတယ်ဆိုပြီးရင်းနောက်ဆုံးကဲ damage တွေဂျာမကတော့ပြန်တော့ချသွားရယ်ဗျအဲ့တော့မှ channel ရဲ့ data တွေတော့ပြန်ပြီး try ဖို့တော့ Mythic ကျိုးလာနေပြီအဲ့တော့ AI esports နေလေအကောင်းပြန်တော့ခံထားတယ်ဆိုပြီး justin pandy ဆို two man နေဂျာမက black တကောင်တခါလေး damage show တော့ပါ leader ပြန်တော့ဒီဘလက်မတေးရောမတေးရောလီဒါ damage တွေကြားထဲမှာ justin နောက်ဆုံးတိုးတိုးကြီးနေရောရအောင်တော့ဘလက်ကိုတော့ပြင်ရှင်းထားတယ်ဆိုပြီးမှတစ်ဖက်မှာလည်းလီဒါ damage တော်တော်လေးရောများနေပါသေးတယ်ဒါပေမဲ့နောက်ဆုံးတော့ဂျူလို damage ကိုမခံတော့မခံစားနိုင်တော့ဗျာအဲ့တော့မခံအဲရောက်လာပြီးတော့ damage တွေကြားထဲမှာလီဒါတော့တိတ်ရနိုင်ပြီဗျာဂိုးလေးနိုင်ပေးလိုက်ရတော့ EA Esports အတွက်တော့တော်တော်လေးပေးဆပ်မှုများသွားတယ်လို့ပြောလို့ရပါတယ်ဗျာတကယ်လုံးဝ overextending ဖြစ်သွားတယ်ဆိုတော့ခြေလေးတစ်ခုမှတော့ Mythic သူတို့နေတာကဂိုးလေးကြီးတစ်ကောင်ရတဲ့ချက်တစ်ခုကတော်တော်လေးတော့ကောင်းသွားတယ်ဗျာ Objective 5မှာလည်းဒါရင်တူသွားပြီး initiate လုပ်တယ်လုံးဝ front line TV initiate ပေးတာပိုင်းတော်တော်လေးအားကိုကောင်းတယ်ဗျာနော်ဒါပေမဲ့ ZD ကလုံးဝဒီဖိတ်သွားခဲ့ပြီးတော့သူ့အနေနဲ့ Hurricane တစ်ကောင်တော့ပြန်ရအောင်ဆွမ်းဆောင်သွားတယ်ဗျာဆိုတော့ဒါမှလည်းဒီ Trizzler တို့ Virus တွေ Hero Power တွေတအားကောင်းတယ်ဒီ Jewelry နဲ့ရှိမှာ front line ကောင်းကောင်း disability ပေးလို့ရတယ်ဆိုပေမဲ့ Harry ဝင်လာတဲ့အချိန်မှာတော့နောက်ကနေလည်း Carry ပြစ်နိုင်မှုတော့လိုလာပြီဗျာအဲ့ဒါလေး Mythic အနေနဲ့ကျွန်တော်တို့ Objective 5အတွက် setup ချတဲ့အပိုင်းမှာတော့3ထားမှတော့ရအောင်ပဲဟုတ်တယ်အဲ့တော့နောက်တဲ့ again attack ပြပတ်တဲ့ sign နေတဲ့ two man offense ဒီကြောင့်ပန်နီဆိုပြန်ပြီးတော့ပေးတယ်အလီဒါပြန်ပြီး damage ပေးထားရဲ့ကြားထဲမှာ chest ရောက်တာတဲ့တော့ပြထွိုင်းထားတယ်မြင်နောက်မှာ final blow နဲ့တက်လိုက်လာပြီဘလက်နောက်တဲ့မှာပထိန်ထားတဲ့ကြောင့်စီဒီယိုစပြီးရလိုက်တယ်ဟောဘမဂျူနိုဖလင်ကန်နဲ့မှာတက်ပြီးတူထားပြီးတဲ့ကြားထဲမှာလီဒါရှီလေးနဲ့ကန်တော့ခံနေတယ်ဗျအိုး damage ဒီကြောင့်မဂျူနိုရောက်ပြန်ပြီးပြတ်သွားပြီဆိုရင်ပြန်လိုက်လာတယ်ဆိုတော့ chest ကဘာပေးထားတဲ့ကြားထဲမှာတော့ဂျူနိုပြန်တော့ပေးလိုက်ရတယ်ဆိုပြီးမှဟီယူကီတော့တောင်းချောက်တော့ပြန်ပြီးတော့မသစ်စီနေတော့ကောက်ထားနိုင်လို့ပဲဗျာလုံးဝရေးနေတဲ့ရတယ်ကတော့ public ကတော့ရောက်တော့ယူလိုက်သေးတာပဲဆိုတော့လုံးဝဘက်တရီကအပြင်းပြင်းအလှန်တော့ရှိနေရပါတော့ over standard တိတ်မရှိဘူးဆိုပြီးတော့ gap မှာ Mythic City 1.9k ကို lead နဲ့ထပ်ပြီးတော့ရှိလာပြီဗျာဆိုတော့ AI နေနဲ့လည်းကျွန်တော်တို့ front line ကသွားပြီးတော့ anti-balance ကိုသွားပြီးတော့ထိန်းတဲ့ခြေတွေမှာရေးရတဲ့ပေးတဲ့ potential နဲ့ damage ကတော်တော်လေးများတယ် pro armor လေးနဲ့ damage တွေပြန်ပြီးတော့ပေးအားနိုင်ပြီဆိုတော့ကျွန်တော် making timing တစ်ခုမှသာဒီ crit damage ကပြန်ကောင်းလာပြီလို့ the PS ထပ်ပြီးတော့ဝင်လာတယ် Harris မှာ full damage ဆိုတော့အကောင်းဆုံးခိန်းထားပြီးတဲ့ giant ဟိုးဘက်မှာဂျုံသွားပြီး PS ကို3ကောင်တကောင် wipe ပြန်ဖြတ်သွားပြီ PS စပြီးကြားတဲ့နောက်မှာရင်းနောက်ကိုပါ damage တွေထပ်လိုက်လာပြီဗျာရင်းဘယ်လိုမျိုးပြန်ပြီး rubidity flick ကပါတပေးထားတဲ့ဂိုရာပြီးတဲ့ giant မှာတော့ရင်းတက်ချသွားတယ်ဗျာရှီယာဖရန်လိုင်းမကောင်လို့ AI Esports ထပ်ပြီးပေးလိုက်ရတယ်အဓိကအားလေး match up မှာတော်တော်လေးကောင်းခဲ့ပြီသူတို့နေလက်ရှိမှာကျွန်တော်တို့ပြန်ပြီးကြည့်မယ်ဆိုရင် Mythic network မှာ 2.2k ရဆက်ပြီးရရှိလာပြီဗျာဆိုတော့ Hurricane ရတော့ရန်သိမ့်မကောင်ဘူးဆိုပေမဲ့ rapidity ဖြည့်ကြည့်မယ်ဆိုရင် Radiant မှာပဲပြီးသွားပြီဆိုတော့တစ်ဖက်ကပေးမယ် Harry's Man Force Delivery သူ့အရင်သိမ့်ထိတယ်ပေါ့အသိမ့်မတွေ့ဘူးဗျာအဓိကဘယ်လိုဆက်တဲ့အချိန်မှာလည်းပြန်ပြီးကြည့်မယ်ဆိုလို့ရှိရင်တော့ frontline pressure ပေးတာရောအရင်ကတော်တော်လေးကောင်းနေတယ်ဗျာဒါပေမဲ့လို့နည်းနည်းဘတ်ရီ spray ဖြစ်သွားတဲ့အချိန်ဒီမျိုးပါဆိုလို့ရှိရင်တော့ Mythic ကဒီချောက်ကောင်းကောင်းပြီးတော့အခွင့်အရေးယူသွားတယ်ပေါ့နော်အဓိက space champion ကိုပဲစနစ်လုံးမယ်ဆိုလို့ရှိရင်လည်း join the divine beast champion ကိုတော့နောက်က backline နဲ့ဝင်တဲ့အချိန်မှာ ruby light မတားနိုင်ဘူးဆိုရင်တော့တေချာပေါ့တေချာတယ် harry တို့ lubaria တို့ကဒီ can ရဲ့ beast damage တွေအများကြီးခံရမှာပဲဟုတ်တယ်ဗျာနောက်ပြီးတော့ဒီဘက်မှာကျွန်တော်နည်းစိတ်ထဲမှာခံစားနေတာပေါ့လီနာဟိုဒီလိုမျိုးနောက်ကနေပြီး vision ဘိုင်းနဲ့ damage ပေးတဲ့အထက် hero တက်စားမယ်ဆိုရင်နည်းနည်း aggressive sense နဲ့ hero လေးပူပေးလိုက်မယ်ဆိုတော့ကောင်းမယ်နေနေပဲနော် often အဲ့မလေနော်နည်းနည်းလေးပြစ်သွားရင်အနေထားမှာတော့ flicker နဲ့ရောက်ထိန်းထားပြီးလေဒါ damage တွေတမ justin penny ဆိုတာလေးပြန်တော့ပေးထားတယ်နောက်မှ juno နောက်ပုံပဲ damage ကြီးပေးထားတဲ့ဂျာမှာ juno စပြီးတော့ကြာရယ်ဗျာအဲ့တော့ရေးပတ်ပြီးတော့ night ပြီးနေ damage ကြီးဂျာမှာ justin ပြန်လို့တော့ကျူးသားနေ rubidity ပြန်လို့တော့ကျူးသားနေပါသေးတယ် zd ရဲ့ heat ကြီးဂျာမှာအဲ့တော့မကဲပြန်ရောက်လာတဲ့အနေထားမှာတော့ electric damage ကြီးဂျာမှာတော့ black တကောင်တော့ထက်ရလိုက်တယ်ဗျာအဲ့တော့မှ leader နောက်ပုံပါတိုင်းနေတဲ့ကဲဂျာမှာတော်တော်လေးတော့များတယ် zd heat ရပြီးတဲ့ဂျာမှာတော့ကျော်ဒီဘက်မှာ leader တက်ပြီးတော့ down ရပြီဗျာဟိုဟီရီကင်းနောက်ကောင်လို့ဒီတော့ကင်းတောက်လျှောက်ဆူလို့ရောက်ပြီးနိုင်ခဲ့တဲ့ခိုင်တဲ့တစ်ခုပါတော့ first low ကပေါ်လာပြီဗျာတော့ gap တစ်ခုကလည်းပို့ပြီးတော့နှစ်သင်းချားထဲမှာကြီးပတ်လာနေထားပြီးတော့ဖြစ်လာတယ်အဓိကအောက်လေးပြောရရှေ့ပါကျွန်တော်တို့ front line ကောင်းပြီးရဲ့ဘက်မှာအရင်ကတော်လေးကောင်းတယ်ဗျာအားလေးပဲချရဲဆိုတော့ချင်းနေမျိုးတွေမှာဒီ ruby ဝင်လာမျိုးတွေနောက်ကနေဘာရှာလာပြီးတော့ dive card မျိုးတွေအဲ့လိုမျိုး sman force နဲ့တောက်လျှောက် predator fight blue ထူတာမျိုးအရင်ကောင်းတယ်ဒါပေမဲ့အဲ့လို spare ကြီးကုန်သွားပြီဆိုတဲ့အချိန်မှာ Mythic ကဘယ်တဲ့ extend လုပ်တယ်နောက်ကဒီ electrify piece နဲ့ back line နဲ့ဝင်တဲ့အချိန်မှာကျွန်တော်တို့ကာဘက်ကောင်တကောင်းမှမရှိတော့ဘူးဆိုတော့ဒီလို battle situation တွေကကျွန်တော်တို့အများကြီးတော့ပြီးတော့တွေ့နေရတယ်ပေါ့နော် Mythic ဆိုတာလည်းရှိမှာကျွန်တော်တို့ဒီ Grid Stage ကိုပြန်ကြည့်မယ်ဆိုရင် Single Game Plan နဲ့တို့ရဒီ Best of 3 Series လောက်ကိုတစ်ခါတည်းဖြတ်ခဲ့ရတဲ့အသေးမျိုးပြဆိုတော့ AI နဲ့နည်းနည်းလေး Early to Big လို့ Production ရောင်းလာတဲ့ခြေလေးမျိုးပါတို့နောက်တဲ့ Objective 5တွေမှာတော့ထပ်ပြီးတော့ကြာလို့မဖြစ်တော့ဟုတ်တယ်ဒီတော့ Battle 3ခုလောက်မှာ UK တွေပြန်ပြီးတော့ပေးလိုက်ရတာဒီ Data ပြန်ပေးလိုက်ရတာဒီနော်တချို့အနေငယ်လေးပြန်ပြီးတော့ပေးလိုက်ရတဲ့ဂျာရဲမှာတော့ Network 3K ဆိုတော့ဒီတဲ့ပို့ UK ရအများကြီးပေးလိုက်ရပြီတော့ Network Defense ဂျာရဲမှာရမ်းဟာသွားပြီးတော့ပြန်လိုက်ဖို့တော့တော်တော်လေးခက်ခဲသွားနိုင်တယ်ပဲနော်
တော့ကက်ကလည်းကျွန်တော် 3k လောက်ဆိုတော့တော်တော်လေးတိတာတယ်ပေါ့နော်ဒီမှာလည်းဒါ first floor ပြေးတာဆိုတော့ဒါမှရှိသေးပါတယ်သူတို့တွေထပ်ပြီးဖြုတ်ဖို့များတယ်အဓိကလေကေးတရားကြီးရပါလေကေးဒီ AD based hero ကိုကရီးယားကောင်းကောင်းဖြစ်လို့ရတယ်ပြဒီချိန်မှာဘာရှာဘောတကယ်လေးဝင်လာပြီးပြန်ထုတ်ဖို့ခက်တဲ့ hero မျိုးတွေတော့ဖြစ်နေတယ်ပေါ့နော်အဓိကသူတို့ဒီ ruby ဘောခုနလိုစောက်ဝင်မယ်ဆိုလို့ရှိရင်လေ backline တွေကကျွန်တော်တို့ဒါဘာရော heavy to ပြန်ကြည့်တဲ့ data တွေတွေ့ရအောင်ဆိုတော့ AI ရောဆက်ချလို့ရအောင် drive B7 double own to be right damage of a pin out la but the ruby ball first down k by can the rest in the way got to ruby damage fully got to damage 3v1 our carry to up to be right damage our justin couple the sound up be right damage our ai is for ပြန်ပြီးတော့ defend ရပါဘူးပဲဂျူနောက golden step down မှာထွက်လာပြီဆိုတော့သူ damage ကဒီတက်ပူပြီးတော့များလာဖို့တော့ပဲရှိတော့ရဲ့ဗျ damage ဆိုတာသူ test speed ဘိုင်းကလေဒီတက်ပူပြီးတော့များလာတော့မယ်ဆိုရင်အနေထားကိုဒီဘက်က ai is for အနေနဲ့ဘယ်လိုမျိုးပြန်ပြီး defensive အနေနဲ့ပြန်ပြီးတော့စိုက်ပြသွားမလဲထပ်ပြီးတော့ကြည့်ရမယ်ဗျဘာလို့ off lane ပြန်ပြီးထုတ်လာတဲ့ magazine နေနဲ့လဲတော်တော်လေးကိုဒီပွဲမှာပေါ့နော်အေးဘာလို့ကိုပြန်ပြီးတတိချာချာလေးပြန်သုံးပြနေတာလေတွေ့ရတယ် damage taken ဘိုင်းကြီးပြန်ပြီးတော့ဒီ enemy ပြန်ကိုပြီးတော့ပေါ့နော် flicker နဲ့ cover ကိုပြန်ပြီးဆွဲပေါ်ပြရဘိုင်းကြီးပါတော်တော်လေးကောင်းနေတာလေတော့တွေ့ရတယ်ဗျတော့ Vegas တင်ရတော့တော်တော်လေးကျွန်တော်တည်တတ်တယ်လို့ပြောရမှာပေါ့နော်အဓိက Barrier ရဲ့ late game production ကိုနည်းနည်းတော့ကျွန်တော်တို့စောင့်အောင်ပဲစောင့်တော့စောင့်အဓိကတော့ဒီဖက်ကလည်းအဓိကကျွန်တော်နည်းနည်းပြန်ပြီးအကြည့်မယ်ဆိုလို့ရှိရင်တော့ Referral တော့ဖြစ်နေရပေါ့နော် Trizzler Partizan တို့ဒီ join တော့ပါတယ်ဆို Pick off ကတော့မဆိုးဘူးဗျာဒါပေမဲ့ဒီမှာလည်းပြန်ဖြူလို့ရတယ်ဆိုတဲ့ data မျိုးရှိတယ် Barrier တွေလည်း Echo နဲ့ဒါ lane ဒီ High Court ဖက်ကောင်းကောင်းလို့ရတယ် Mage view ထဲမှာတော့ပါတယ်ပေါ့နော် Every Legend အောင်ပဲဆိုတော့အဲ့လိုမျိုးမဖြစ်မနေ Mythic City High Court တက်ရမယ့်ခြေတွေကိုရောက်လာမယ်ဒီလိုခြေတွေမှာဒီရော AI Esports နေလည်းဘယ်လိုပြန်ပြီးတော့တုတ်ပြန်နိုင်မလဲပေါ့အဲ့ဒါလေးရောတော်တော်လေးရေးပါလေးပါဟုတ်ကဲ့နော်အဲ့တော့အာလီတူမစ်ကတော့စပြီးတော့တာလာခဲ့ပြီဒါပေမဲ့နော်ကျွန်တော်မက်သစ်စီရဲ့တကယ်ကိုခေါင်းလိုက်တဲ့တချို့ strategy ဂျာရဲမှာပြန်ပြီးတော့ရောက်သွားတဲ့အနေအထားတစ်ခုမှာတော့ AI Esports နေတဲ့ဒီအရာကိုသူဂျာရဲမှာတစ်ဖက်အသင်းကိုလည်း network တွေပြန်ပြီးပေးထားတဲ့အရာတစ်ခုပေါ့နော်ဘယ်လိုမျိုးဒီ game ကိုပြန်ပြီး defend ပြစ်လုပ်ပြီးတော့ဘယ်လိုမျိုးပြန်ပြီး camera point တွေတန်ရှာပြမလဲဆိုတော့ထပ်ပြီးတော့ကြည့်ရအောင်ပဲဗျအဲ့တော့ Kareem နဲ့ Harris ဆိုတဲ့ legacy တူနေကိုနေပြန်ပြီးတော့ချရတော့မယ်ဆိုတဲ့အချိန်ကြရင်လေ Harris က8ချိန်ကြရင်တော့နည်းနည်းတချုံလေးတော့စပြီးတော့လိုလာပြီဗျနော်သူကတော့ defend item လေးပါရတော့လိုတယ် damage ကတော့နှစ်ယောက်လုံးတော့ကောင်းတယ်ဒါပေမဲ့ AI Esports ယူထားတဲ့ hero တော်တော်များများအောင်တစ်ဖက်ကဒီ Juno ကပြန်ပြီး damage အများကြီးထွက်လာတဲ့အချိန်တွေမှာခဏလေးအတွေးပါပေါ့နော်ပြန်ပြီးဖြတ်သွားလို့ရရဗျအဲ့ဒီမှာကျတော့ဒီဘက်က leader တော့နည်းနည်းလေးတော့ position ရောပါအောင်ပြန်ပြီးစောင့်ရမယ်ဆိုရဲအနေအထားတစ်ခုတော့ရှိရပေါ့နော်အဲ့ဒါလေးမှာနည်းနည်းစပြီးတော့ကွာလာခဲ့ပေါ့နော်အဲ့လိုကွာလာတဲ့အနေအထားလေးတွေဒီဘက်က AI Esports အနေနဲ့ဘယ်လိုမျိုးပြန်ပြီးတော့ထိန်းမလဲဆိုတော့ထပ်ပြီးကြည့်ရမှာဗျအဓိကဂျူနိုဘက်လိုင်းထဲမှာရှိရချင်ပါကျွန်တော် repeatability တို့ပေါ့အရင်ကျွန်တော်နည်းနည်း front line အောင်ဆိုင်တဲ့အချိန်ယူအချိန်ဒီလိုပါပေါ့နော်ဘီနီတာတို့ဘာရှာတို့ ruby တို့ပေါင်းပြီးတော့ခုနအတိုင်းပဲသူတို့ဆိုင်နေရအတိုင်းပဲဘတ်တယ်စဖွင့်ပေးမယ်ဆိုရင်တော့အဆင်ပြေတယ်ဗျအဲ့လိုမျိုးပဲဂျူနိုယူလိုက်မယ်ယူပြီးတော့ပြန်ခါတဲ့ four back လို့မယ်တော့အမ 1v1 တွေ့နေပြီကဲအရင်တော့ဘယ်လိုဘီနီတာ damage အရင်မြတဲ့ fight blue တော်တော်တော့ dash damage တော့ shut down k ဘာရှိပေမလဲဘာပေါ့ damage အများကြီးပဲတော့ show ပြီးလာရတဲ့ကျွန်တော် career ပြန်ပြစ်မလားသိပြီရတယ်ဗျ auto range မှာလည်း 4v5 trizzle penalty zone just in para ruby to para damage ရမ်းများတော့ဘက် backline ပြီးတော့ nobody အခုတပေးသားခဲ့တဲ့ kind တကူမှာတော့ဒီ low 4v5 saturation တဲ့ဒီမှာ AI Esports ထပ်ရမလားဘာကြောင့် roll stand ဘာလို့ကျန်နေကပြင်းတဲ့ final ဘုတ်တူမှာအညာပြင်းတဲ့ shot တပေးတာ damage ရမ်းများတယ်စမန်ဖို့စ်ဒီအောက်မှာ dash တို့ဘက်ကလည်း elite ပေးသားခဲ့တော့ပြန်ပြီးတော့ juno 4နေတဲ့ kind တကူမှာကျန်နေက3 man stand အဝကျန်နေက trizzle plop down လာသိမရှိတော့တော့ final ဘုတ်ပြန်လို့ damage အများကြီးပဲ backlash တွေကလည်း justin တက်ကြရနေပဲ AI Esports ဒီ low ရရှိတဲ့ဘုတ်ကောင်းတော့ခွေတကူတော့ပိုင်ဆိုင်ထားခဲ့ပါပြီဒါပေမဲ့ကျွန်တော်ကန်အနေနဲ့ပြန်ပြီးထွက်လာခဲ့ရဆိုရဲအတိုင်းအတာတစ်ခုမှာတော့ဒီ low try mode တော့ပေါ့နော် AI Esports အနေနဲ့ဒွေဘမလာဘူးခုနပတ်တယ်တစ်ခုမှာတော့လုံးဝအချိန်ကြာကြီးမှာအကောင်းဆုံးပြန်ထိန်းပြီးတော့ Mythic ကိုအကောင်းဆုံးပြန်ပြီးတော့အသေးစိတ်လေး Revenge တော့ပြန်ပြီးပြနေတာလို့တွေ့ရတယ်ဒီ low ကမင်းမဆန်ဆန်နဲ့ပြန်ရပါမယ်ဆိုတော့တော့ကောင်းတယ်ဗျရှင်း damage ကတော်တော်များတယ်နော်ကန်လို့ပြောလုံးဝ match damage အရင်များနေတယ်ခုနလိုမျိုးလုံးဝတင်မှာကိုတဲဒီပါဝင်ပြီးချတဲ့ hero တော့ကောင်းသူ find one ပြန်ကြည့်တာတော်တော်ကောင်းတယ်ဗျအဲ့တော့ scan နေတက်ပြီးပေးလိုက်ပြီးကြားမှာ Ruby Didi စပြီးသွေးကိုင်းနေတယ်တခါလေးရင်แกมี่ดีจ๋ามาซัดไฟไนเบลูดูแมสเตอร์ตะพี่รอปีดาเนี่ยจ๋าเนี่ยมาซีรีส์ก็จะจ่าวาลงไปแกนอกก็มาแดเมจดิตะไล่ล่ะเนี่ยไอ้นอกมารอดีโลโหรอ AI Esports นี่เนี่ยเอซิจูโลย่าတော့มารออแม่เบ้เนี่ยพูดมา3หลอกดิรีโมทไดหลูเนี่ยซวยอนีดามาบ่เนาะလုံးဝတကယ်ပဲရှင်ဖြစ်တဲ့တော့ final blue petrify ပြီးလုံးဝ iphone 9လုံးဝ slash တွေတော်လေးကိုတီးချခဲ့ရဆိုရင်အနေထားမျိုးကျွန်တော်စပြီးတွေ့ရရပြီ။ Now gap ပါလဲ the 3k golden lord ရှိခဲ့တဲ့ mythic hero နေတဲ့ late game မှာတော့တကယ်လေးတစ်ဖက်ကကျွန်တော်တို့ benny harry အစားရှိတဲ့ damage ကိုကောင်းကောင်းယူခံရရပြီ။ကျွန်တော်ခုနကတော့အဲ့လိုမျိုးဒီတော့ full damage တွားတဲ့အချိန်မှာနည်းနည်း front line ဝင်ရတဲ့အချိန်မှာ carry တကယ်ပြစ်နိုင်မယ်ဆိုလို့ရှင်တော့ဟိုကြာသွားနိုင်တယ်ဆိုရင် anti lane လေးတော့ရှိနိုင်တယ်။ဒါတော့နည်းနည်းစိုးဝင်ခဲ့ရပေါ့နော်။ဒါပေမဲ့သူကသူ full damage တွားတဲ့အလျောက်ပဲလုံးဝကန်းကိုကျွန်တော်ဘိုင်ဝမ်း situation မှာပြင်ပြီးတော့ဆုံးသတ်နိုင်ခဲ့တယ်လက်ရှိမှာလည်းတော့ speaker တွေလိုက်တရရတယ်ဆိုတော့ Juno နေမြောက်ကနည်းနည်းလေးသူ option ကိုပြန်စဉ်းစားဖို့လိုလာပြန်ဘူး။ဝင်ရောနေချာပါညာတော့ဝင်ရောနေချာရတော့ defend item ပါညာပေါ့နော်။အဲ့လိုသွားဖို့လိုလာပြန်တယ်။
people တွေတွေလုံးဝတန်တာပဲပြီး glory step တွေ cool sky တွေ demo ထိုင်တာရောတွေလုံးဝ iron ကိုသူတေးချလေးဆွတ်ပြီးမှဆော့မှရတယ်နောက်ဆုံးခဏပါစီးလို့မရတော့ဘူးအလောက်ကြီးကိုကျွန်တော် idea လိုအပ်နေပြီဆိုရင်တိုင်းတာတစ်ခုပါရှိမှမသိစီတာတာခဲ့တော့တော်တော်မမြောက်ဘူးအင်း e-sport အကုန်ယူသွားတာလုံးဝတော့ balance ဖြစ်သွားကြပြီဆိုရင် character တစ်ခုပါတော့မသိစီသူတို့နေပြန်ပြီး defend ရအောင်ပဲဒါပေမဲ့သူတို့ကလည်း mobility အရတော့ကျွန်တော်တို့ကောင်းကောင်းကြီးတော့ဒီ join တွေပါနေတဲ့ push လို့ရတယ်ပြောဒါပေမဲ့တစ်ခုရှိတာ AI မှာလည်းဒါရင်းရဲ့ ability တော့ပါသေးရဲ့ဆိုတော့ lane specific push ကို scoring type တစ်ခုသွားဖို့ဆိုတော့လည်းတိတ်တော့မလွယ်ဘူးအဲ့တော့ဒါအလီဒါဆက်ပြီးတော့ပါလာပြီဆိုတော့ character တွေ့ပါဒီ law နဲ့တူပဲ AI e-sport ထပ်ပြီးတက်လာခဲ့ပါပြီဒီချင်းတွေထပ်ပြီးတော့ကြာလာတဲ့ဂျာရဲကတော့ black တွေ offline နေပါပြီထပ်ပြီးပြပါလာဒီ law နဲ့တူမဲတသိန်းလေးရောစပြီးရလိုက်ပဲဒီကလည်းမိနစ်ကလည်း16မိနစ်ဆိုရယ်တိုင်းတာဒီခုမှဒါ free wave damage တွေရောတော့ဒီ law ရဲ့ damage တွေကွာနေတာဆိုတော့ရတယ်မဲကတလင်းရောစပြီ AI e-sport စရရတယ်ပုံမှန်တိုင်းဆိုတော့ mythic ကခုနပွဲတာနေတဲ့အနေအထားတခုမှသူတို့မဲကတိပဲပြန်ပြီး rush ခဲ့တာဒါပေမဲ့ပြန်ပြီးတော့ရားခဲ့ရလို့ AI e-sport ဗျာအဲ့တော့နောက်တော့ mega lane တွေကထပ်မံပြီးတော့ try နိုင်အောင်လားဆိုတော့ထက်ကြည့်ရမယ် AI e-sport နေတော့ဒီ law နဲ့တူ mega lane တွေထက်ရတာနေနေတာတခုမှတော့နောက်ကတော့ duki ညီပါတော့စပြီးတာလာပြီဗျာအဲ့တော့ main pressure တော်လေးနေပါခဲ့ဆိုပဲကျွန်တော်လေဂိမ်းမှာတော့ AI အနေနဲ့ဒါသူ့ရဲ့အခြေအနေကောင်းတစ်ခုတော့ပြန်ပြီးပိုင်ဆိုင်ထားပြီအဓိကဘေးသီးနေနေရလဲ pick off အရာတော့အဓိကနေလဲသူကမီလီဟီးရိုးအရန်များနေဆိုတော့ကျွန်တော်သွားပြီးတွေ့ရတာ referral ဆိုလဲမကြည့် damage ကတိတ်တော့မရှိဘူးနောက်မှလည်း carry တကောင်တော့ပဲအများကြီးပြီးကုထားရတဲ့အခြေအနေမျိုးတွေမှာ AI ဘက်ကဒီ group ကိုဖျက်တာတော်တော်လေးကောင်းသွားပြီး spam force ခင်းထားတယ် barrels vegan info မရှိတော့ကျွန်တော် remedy ဒါ frontline နေ damage taken လုပ်ပြီးလို့ဆိုတော့တိတ်တော့မတွေ့ဘူးဗျအဲ့တော့ကျွန်တော်ခုနပြောသလိုပဲ carry တကောင်နဲ့ရှိတဲ့ backline ကိုအဲ့ carry ကိုဖျက်နိုင်လို့ရှိရင် AI ကတော်တော်လေးကိုကုထားချက်ပြောင်းလိုက်ကုစီးပါဒီပြေးထရင်းလာပြီးတော့ back line chest the 3 man down we put a little touch of a power slash the damage the half and I we are going to be top of the carry damage of us never take it up in our back line to take it out let me show us now we dash the over ruby dd but y'all over your editor the ball your echo dash the force the over as no heaven fashion out of the call air is for w a so the big damage the over big city